ูครั้งนี้ไงเนี่ยคุยกันดีคุยกันดีทั้งรูปมากองเพียงพอไหนอาจารย์แล้วสูตรทั้งรูปยังคงยืดยาวในมาในเงินในกระดาษยังคงยืดยาวไปใส่เงินยืดยาวสำหรับရှင်သိရင်ကျေမှုဌာနမြန်မာနိုင်ငံဗိဒုကပညာရှင်များအသင်းနဲ့ရန်ကုန်မြို့ပြအမွေနဲ့ထိမ့်သိမ်းဆောက်ရှောက်ရေးအဖွဲ့တို့ဥပပေါင်းဆောင်ရွက်တဲ့ရန်ကုန်မြို့ကခုံးကျော်တရားတွေမှာအများပြည်သူအသုံးပြုဖို့နေရာတွေဖန်တီးမဲ့ဖန်တီးမှုအဆိုပြုပုံစံတွေပြပွဲကိုဇန်နဝါရီ25ရက်နေ့ကမြန်မာကုန်းတရားအောက်မှာပြုလုပ်ခဲ့ပါတယ်။တာမွေ၊ရှစ်မိုင်၊လဲတန်း၊မြန်မာကုန်းနဲ့ကဘာအေးကခုံးကျော်တရားတွေအောက်မှာထားရှိမဲ့အဆိုပြုပုံစံငယ်တွေကိုရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကလာရောက်ကြည့်ရှုခဲ့ပါတယ်။ဒီပြပွဲဟာမြမလူငယ်များရဲ့အနာဂတ်ရန်ကုန်မြင်ကွင်းဆိုင်ရာပြီးသူကဒီဇိုင်းပုံစံငယ်တွေပေါ်ထွက်လာစေဖို့ရည်ရွယ်ပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။ရန်ကုန်မြို့တော်ဟာတန်ရှင်းလှပပြီးစီကံပြေဝတဲ့မြို့တော်ဖြစ်အောင်ပြည်သူတွေကဦးပေါင်းပါဝင်ပေးဖို့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကပြောဆိုခဲ့ပါတယ်။ဒီစားသားတဲ့ဘုံတော်သားတွေကိုပြည်ပြည်နိုင်ဖို့အတွက်ဒီမှာဒီနေ့ဒီကိုဒီဘုံတော်သားတွေကိုဒီလိုပြည်ပြည်မူကြံကြမှာလည်းဖြစ်တယ်ဒီနေ့ဒီအသွေးကြီးစိတ်ကူးလေးကိုဒီမှာပုံပေါ်ဖို့ဆိုတော့ဆောင်ရွက်ခဲ့တာဖြစ်ပါတယ်ဒီဆောင်ရွက်ခဲ့တဲ့အတွက်ဘုံတော်သားတွေနဲ့ပတ်သက်ပြီးအားလုံးကသူ့ရဲ့စိတ်ကူးလေးစိတ်ကမ်းလေးကိုဒီမှာနားပြီးပုံပေါ်ကြရဲဆောင်ရွက်ကြတယ်ဒီအတွက်ကျွန်တော်တို့ဒီဆောင်ရွက်ထားတဲ့သူတွေကိုဒီနေ့ပွဲလေးမှာကျွန်တော်တို့ပုံပြလာဖြစ်ပါတယ်အတော့ရဲဆိုဒီမျိုးမျိုးသက်တွေကရန်ကုန်မြို့ကိုပူခံနေနိုင်တယ်ကိုယ့်ရဲ့အိမ်မက်တွေကိုယ့်ရဲ့အသွေးတွေကိုရန်ကုန်မှာအောင်ပြေပေါ်နိုင်တယ်အတော့ရဲဆိုကျွန်တော်တို့ရန်ကုန်မြို့ရဲ့မြန်မာနိုင်ငံနိုင်ငံသားတွေကိုရန်ကုန်မြို့ကိုပြောသားတွေအတွက်ပိုင်ဆိုင်တဲ့ရိုးကြီးလို့ဆိုတာဖြစ်စီတယ်ကျွန်တော်အစိုးရဘက်ကစီမံပိုင်ရာဘန်းမီဖတာပကလေးတာဝန်ယူပြီးဒီအရကိုအထင်းကြီးဆောက်ရှောက်ပါမယ်ဒါဒီလိုလူတွေရဲ့ဘုရားပါဝင်ကိုရင်းမှုနဲ့ကျွန်တော်တို့စောင့်ရှောက်မှုရှိတယ်လို့ပြောပါတယ်။ကျွန်တော်အနေနဲ့ကတော့ရန်ကုန်မြို့တော်သူမြို့တော်သားတွေနဲ့ကျွန်တော်တို့ရန်ကုန်တိုင်းအတွက်မှာရှိတဲ့ဒီလူတွေကိုကျွန်တော်အဓိကကျွန်တော်အနေနဲ့ပြောချင်တာတော့ရန်ကုန်မြို့ကိုတကယ်ကိုတန်ရှင်းလှပစီကံပေးထားတဲ့မြို့ဖြစ်တဲ့မြို့တော်သူမြို့တော်သားတွေကဝမ်းမြောက်သူကလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်။ခုံးကျော်တရားအောင်အပန်းဖြေစကံအဆိုပြုပုံစံဒီဇိုင်းတွေကိုနီးပညာတက္ကသိုလ်ကျောင်းဆင်းတွေပါဝင်တဲ့အဖွဲ့ဆယ်ဘွဲ့ကတရား၅ခုဒီဇိုင်းကိုဖန်တီးရေးဆွဲထားတာပါဒီနေရာလေးမှာဘောလုံးကွင်းချင်းလုံးကွင်းနဲ့အကနေရာတွေပါဝင်သလိုအနုပညာလက်ရမြောက်ရှောက်လန်းများထည့်သွင်းခြင်းအပင်တွေနဲ့ရေပေးစနစ်ပါဝင်တဲ့တရားတိုင်ပြုလုပ်ခြင်းရင်းအန္တရာယ်ကင်းဝေးစေဖို့လူသွားမြင်ကြားတွေရေးဆွဲထားတာတွေပါဝင်ပါတယ်အခုလိုပုံစံငယ်တွေကိုမြမလူငယ်တွေကဖန်တီးလှုပ်ဆောင်တာကိုပြည်သူတွေသိစေချင်တယ်လို့ဆိုလာသူကတော့မဝင်းဝင်းကျော်ပါအစိုးရကလည်းလူငယ်တွေကိုအားပေးတဲ့အတွက်ကျေးဇူးတင်တယ်လို့ပြောဆိုခဲ့ပါတယ်။ဆက်ပြီးတော့ဒီလိုမျိုးဟာတွေဆိုရင် volunteer တွေလုပ်ကြတယ်။ဒါတွေကအမတို့ local ဟိုကျောင်းသူကျောင်းသားတွေ architect တွေလုပ်နိုင်တယ်ဆိုတာပြတာပါနော်။ဟိုဒီလိုမျိုးဟိုပြောင်းနေတယ်ဆိုတာလည်းကိုကိုယ်တိုင်ဆက်ပြီးလုပ်မှမျိုးမျိုးပြောင်းနေလာမှာဟုတ်။အဲ့တော့အမတို့ကအကောင်းမြင်တယ်ဟိုတက်တာလုပ်တယ်ဟိုပတ်မိုးကြရှိရင်လည်းပတ်မိုးမယ်လူကြီးတွေကလည်းဒါကိုဟိုထောက်ပံ့လာမယ်ပူးပေါင်းလာမယ်လို့အမတို့ကလုံးဝယုံကြည်ပြီးတော့လုပ်တယ်ကွာဟိုအမတို့တက်ပိုကောင်းတဲ့အနာဂတ်ကိုအမတို့မျှော်လင့်တယ်ဟိုကဲလို့ကအမတို့ဟိုလက်ထဲမှာကောင်းတာကိုမခံစားရရင်တော့မှနောက်မျိုးဆက်တွေအတွက်ဟိုပိုကောင်းတဲ့အနာဂတ်တွေကိုအမတို့လွှဲပေးသွားခြင်း